နိုင်ငံတော်အတိုင်းပင်ပုဂ္ဂိုလ်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီNLD ဥက္ကဋ္ဌဒေါန်ဆန်းစုကြည်ဟာစစ်ကောင်စီရဲ့ပုံမှန်တရားရုံး၄ရက်ရုံးထုတ်ပြီးအမှုတွေကိုစစ်ဆေးခဲ့ပါတယ်ဒေါန်ဆန်းစုကြည်ကိုဆွဲဆိုထားတဲ့သဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန်၂၅အမှုတစ်ခုအတွက်NLD ဒီမူဟာနေပြည်တော်မှာ2019ခုပြည့်မတိုင်ခင်ကNLDမဲဆွယ်ရင်းနှန်းကိုကြိုးစုခဲ့တဲ့ဆိုပြီးစစ်ကောင်စီကအဲ့ဒီပုံမှန်နဲ့တရားစွဲထားတဲ့အမှုဖြစ်ပါတယ်။ဦးဝင်းထိန်ဟာနိုဝင်ဘာ၈ရက်နေ့တရားခွင်မှာတက်တည်ထွက်ဆိုခဲ့တာဖြစ်ပြီးနိုဝင်ဘာ၉ရက်နေ့မှာတော့နေပြည်တော်ကနေမန္တလေးဥပဒေထောင်ကိုပြောင်းရွှေ့လိုက်ပြီလို့သိရပါတယ်။ဟုတ်ကဲ့ဆရာမနေ့ကနေ့လည်းအပို့လိ
ပြည်မရှိကြောင်းတတ်သိထွက်ဆိုမဲ့သူအဖြစ်NLD ပါတီရဲ့ဒုတိယဥက္ကဋ္ဌဒေါက်တာဇော်မြတ်မောင်ကိုစီးရင်တင်ခဲ့ပါတယ်ပြီးခဲ့တဲ့နိုဝင်ဘာ9ရက်နေ့တရားခွင်မှာမန္တလေးတိုင်းဝန်ကြီးချုပ်လည်းဖြစ်အာဏာသိမ်းပြီးနောက်ဥပိုလ်ထောင်မှာချုပ်နှောင်ခံထားရသူလည်းဖြစ်တဲ့ဒေါက်တာဇော်မြတ်မောင်ကိုတတ်သိဆင့်ခေါ်ပြီးဘုံဆန်းစုကြည်ရဲ့ရှင်းလင်းအဖွဲ့ကတောင်းဆိုခဲ
နေပြည်တော်စပူတီရီမြို့နယ်ရွှေကြပင်ရက်ွက်ရှိအန်အန်ဒီထောက်ခံသူတွေစီကိုတွားရောက်လေပတ်ခဲ့တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုကိုဗစ်-19ကာယောဂါကာလချမှတ်ထားတဲ့စီကံတွေချိုးဖောက်တဲ့ဆိုပြီးနေပြည်တော်လယ်ဝေးမြို့နယ်ကဦးထွန်းမြင့်အောင်ခေါ်ဦးညီညီကိုစစ်ကောင်စီကဆွဲဆိုခိုင်းထားတဲ့အမှုဖြစ်ပါတယ်ဒီမှုအတွက်လာမယ့်နိုဝင်ဘာ16ရက်နေ့မှ
2014မှာအမိန့်ချမယ်လို့သိရပါတယ်စစ်တပ်ကနိုင်ငံခေါင်းဆောင်တွေကိုဆွဲဆိုထားတဲ့အမှုတွေကိုတရားရင်ဆိုင်နေရတဲ့နဲ့ပတ်သက်လို့စစ်အာဏာသိမ်းလိုက်ခရဲကဥပဒေချိုးဖောက်ပြီးသားဖြစ်နေတဲ့အတွက်တရားမျှတမှုကိုရမှာမဟုတ်ဘူးလို့ Generation Wave အဖွဲ့မှဥက္ကဋ္ဌကိုမိုးသွေးကပြောပါတယ်ဒါပေမဲ့လည်းဖမ်းဆီးခံထားရတဲ့ခေါင်းဆောင်တွေအနေနဲ့အပြစ်မရှိကြောင်းကိုအများပြည်သူသိအောင်နဲ့မှတ်တမ်းဝင်အောင်လှုပ်ဆောင်နေတာဖြစ်တယ်လို့သူကမှတ်ချက်ပေးပါတယ်ဒီမတရားဖန်ဆီးခံထားတဲ့သူတွေမှာကြတော့သူတို့ကလောလောဆယ်မှာဒီမတရားဒီအာဏာသိမ်းတဲ့သူတွေပေါ့ဗျာဆင်နာသိမ်းတဲ့သူတွေရဲ့ချုံနောက်မှုအောက်မှာရောက်နေတယ်။ရောက်တဲ့ခါကျတော့သူတို့ကတော့သူတို့မှတရားတည်းကအခွင့်အရေးကိုတုံးချပြီးတော့မှသူတို့ရဲ့အပြစ်မရှိကြောင်းသူတို့ကတော့တင်ပြရမှာဖြစ်တယ်ပေါ့။ဒါကြောင့်မို့လို့လည်းပဲဥပမာအဖြစ်ဆိုရင်ခုနကတော့ဒီအကေဦးမင်းထင်တော့ကလည်းသူတို့ကတတိထွက်ပြီးတဲ့ဟာလေးနောက်ပြီးတော့ခုနဒေါက်တာဆိုမျိုးမှလာပြီးတတိထွက်နေဆိုတဲ့ဟာမျိုးတွေတမျိုးတွေရှိတာပေါ့နော်။ဆိုတော့ဒါကတော့သူတို့ရဲ့နိုင်ငံကိုသူတို့ရဲ့အပြစ်မရှိမှုကိုတရားရုံးကလည်းသိအောင်မှတ်တမ်းဝင်အောင်တမန်မှုလို့ရှိရင်လည်းအများပြည်သူကသိအောင်တမန်မှုလို့ရှိရင်နိုင်ငံတကာကသိအောင်လို့ဒါတတိပြဖို့ကြိုးစားနေတာလို့ပဲကျွန်တော်နားလေဒါကြောင့်မလို့တစ်ဖက်မှာပြောရမလို့ဆိုတော့ဟိုဒီလိုဘလောက်ပဲတတိပြပြဘလောက်ပဲကြိုးစားကြိုးစားအစကတည်းကဟိုမတရားလုပ်ဖို့ chance ပြတာဖြစ်တယ်ဒါကြောင့်မလို့ဟိုထုံချပြီးတော့မှာပေါ့ဗျာဒီအမှုကတော့လွတ်ကင်းလိုက်ပြီပေါ့ဒီအမှုကတော့ချက်ပေါ်လိုက်ပြီဆိုတာမျိုးဖြစ်လာမှာမဟုတ်ဘူးဝိမာ၁၁ရက်နေ့တရားခွင်ကတော့ NLD ဆိုရလက်ထက်ကဒေါန်ဆန်းစုကြည်ရဲ့စီးပွားရေးကြံပေးဩစတြေးလျနိုင်ငံသားမစ္စတာရှောင်းတာနဲ့အပါအဝင်၅ဦးဆွဲဆိုခံထားရတဲ့အမှုအတွက်ဖြစ်ပါတယ်။အဲဒီနေ့ကအမှုနဲ့ပတ်သက်တဲ့အချိန်စရားကိုတရားရုံးကထုတ်ပြန်ခဲ့ပြီးလာမယ့်ဝိမာ25ရက်နေ့ကစလို့စတင်စစ်ဆေးတော့မှာပါ။ဒီမှုမှာဒေါန်ဆန်းစုကြည်မစ္စတာရှောင်းတာနဲ့စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဟောင်းဦးစိုးဝင်းဒုဝန်ကြီးဦးစက်အောင်နဲ့ရခိုင်ဝန်ကြီးဟောင်းဦးကျော်ဝင်းတို့၅ဦးကိုစစ်ကောင်စီကနိုင်ငံတော်လွှတ်ချက်ဥပဒေပုံမှန်နဲ့တရားစွဲဆိုထားတာဖြစ်ပါတယ်။မစ္စတာရှောင်းတာနေအတွက်စကားပြန်ကိုတရားရုံးကစီစဉ်ပေးထားပြီးဖြစ်ပေမဲ့လက်ရှိချိန်ထိရှေ့နေအဖွဲ့နဲ့တွဲခွင့်ရဖို့ရှောက်ထားဆဲဖြစ်တယ်လို့သိရပါတယ်။နိုဝင်ဘာ12ရက်နေ့တရားခွင်မှာတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့စွဲဆိုထားတဲ့အမှုမှာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ဇနီးဒေါက်ခင်မိမိကျွဲကစစ်ကောင်စီဘက်ကနေတက်တေထွက်ဆိုခဲ့ပါတယ်။ဒီမှုကဒေါန်ဆန်းစုကြည်ကိုလုပ်ငန်းအဆင်ပြေစေဖို့ရွှေငွေတွေပေးခဲ့ရတယ်ဆိုတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောဆိုမှုကိုအခြေခံပြီးဆွဲဆိုထားတဲ့အမှုပါဒီမှုအတွက်ဦးဖြိုးမင်းသိန်းကအောက်တိုဘာ၄ရက်နေ့မှာအဓိကတက်တည်ဖြစ်စစ်ကောင်စီဘက်မှထွက်ဆိုထားပြီးသူ့ရဲ့ဇနီးဖြစ်သူထွက်ဆိုရမှာလဲဘယ်နေ့မှာဘလို့စီစဉ်ပေးတယ်ဆိုတာရုံနဲ့ပတ်သက်ပြီးထုတ်ဖော်ပြောဆိုနိုင်ခြင်းမရှိခဲ့ဘူးလို့သိရပါတယ်ရန်ကုန်မြို့မှာနေထိုင်တဲ့လူငယ်တဦးကတော့ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကအာဂရိမှုတွေနဲ့တရားစွဲဆိုနေတာဟာတမင်အမှုရှာဆွဲဆိုနေတာဖြစ်ပြီး
ဒေါန်ဆန်းစုကြည်ရဲ့ကိုကျင့်တရားကိုရန်ကုန်ပြည်ယုံကြည်တယ်လို့သူကပြောပါတယ်။အော်ကျွန်တော်ချင်းချင်းပြောရရင်ဒေါန်ဆန်းစုကြည်ကိုကျွန်တော်ကအမေတို့တောင်ခေါ်ရတဲ့သူတွေပါတယ်။သူပုံကိုကြီးရတယ်အရင်ချက်တယ်ကျွန်တော်။အဲ့တော့ဟိုဘာလို့ချက်လဲဆိုတာကသူ့ရဲ့အာဒီဂုံတိတ်ခါကြီးကိုကျင့်တရားကြီးပေါ့ကောင်းလို့ကျွန်တော်ကချက်တယ်။ဟိုအဓိကကတော့ပြောချင်တာကတော့ဒီအမေစုအနေနဲ့ကတော့ဒီလိုမျိုးလုပ်ရတဲ့ကိုတတ်တတ်လုံးလုံးမှမဟုတ်ဘူးလို့ကျွန်တော်ကတော့ညာနှောင်ပြီးယုံကြည်တယ်။ဘာလို့လဲဆိုတော့သူ့ရဲ့ကိုကျင့်တိတ်ခါတရားကိုကျွန်တော်အပြီးဝယုံကြည်ထားလို့ပဲ။စစ်အာဏာရှင်ကအမှုတွေကိုမရှိရှိတဲ့အမှုတွေကိုအမှုတွေဆင်အပွက်တွေဆင်ပြီးတော့ဒါမျိုးတွေလုံးပြီးတယ်လို့ပဲကျွန်တော်တော့ထင်တယ်။အမေစုကိုတယောက်ယောက်ကဟိုအိမ်တစ်ထည့်ပြီးတာအစားဒါလက်ယူမှုပါဆိုတဲ့ပုံစံနဲ့လောက်ကောင်းနဲ့လုံးပါပဲ။ဒါအပြင်အခုလိုစစ်ကောင်စီဘက်ကတပ်တွေထွက်ဆိုသွားတဲ့ကျွန်တော်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအနေနဲ့လည်းပြည်သူတွေနဲ့အမှန်တရားဘက်ကိုမျက်နှာမူဖို့လိုပြီးမဟုတ်မှန်ထွက်ဆိုခဲ့ရင်တမိုင်းမှာပြန်ဖြတ်လို့ရမှာမဟုတ်ဘူးလို့သူကဆက်ပြောပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ဗဟိုလုံးမှုဆောင်တူးလဲဖြစ်သူဦးဖြိုးမင်းသိန်းရဲ့ပြောဆိုချက်ဟာလိန်လဲထွက်ဆိုချက်သာဖြစ်တယ်လို့ဒေါန်ဆန်းစုကြည်ကလည်းမှတ်ချက်ပြုထားပါတယ်ခင်ဗျာ။